မြန်မာပြည်ဖောင်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပြည်ဖောင်ပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကကမ္ဘာပေါ်ကစတုတ္ထအချမ်းသာဆုံးကာတာနိုင်ငံရဲ့အံ့အားသင့်ဖွယ်တဲ့အကြောင်းလေးကိုတင်ဆက်ပေးပါမယ်။အနောက်အာရှမှာရှိပြီးပါရှန်ပင်လယ်ကွေ့မှာအသေးငယ်ဆုံးနဲ့ဩဇာအကြီးမားဆုံးနိုင်ငံတစ်နိုင်ငံဖြစ်တဲ့ကာတာနိုင်ငံဟာအံ့အားသင့်စရာတွေနဲ့ဆို
FIFA ကမ္ဘာဖလားကျင်းပခွင့်ရတဲ့ပထမဆုံးအာရပ်တိုင်းပြည်တစ်ခုလည်းဖြစ်လာတာဖြစ်ပါတယ်ကာတာနိုင်ငံအလံရဲ့နောက်ွယ်သမိုင်းကြောင်းကနေအဓိကလေးစိတ်မှထားရှိတဲ့အီယာမဝန်ဝန်ယုတ်ကြီးအထိကာတာနဲ့ပတ်သက်တဲ့အကြောင်းအရာတွေကစိတ်ဝင်စားဖွယ်ရာတွေကြီးပါပဲ။ဒါကြောင့်မလို့ဘလို့အချက်တွေကကမ္ဘာအချမ်းသာဆုံးကမ္ဘာပေါ်ကဇိမ်အကျဆုံးလို့သတ်မှတ်ခံထားရတဲ့ကာတာနိုင်ငံရဲ့စိတ်ဝင်စားစရာကောင်းတဲ့အကြောင်းတွေကိုဖော်ပြပေးလိုက်ပါတယ်။ကမ္ဘာစတုတ္ထအချမ်းသာဆုံးနိုင်ငံဖြစ်တဲ့ကာတာနိုင်ငံဟာ FIFA ကမ္ဘာဖလားကိုအင်ရှင်အဖြစ်လက်ခံကျင်းပခွင့်ရတဲ့ပထမဆုံးသောအာရပ်နိုင်ငံဖြစ်လာပါတယ်။ဘောလုံးလောကရဲ့စိတ်လှုပ်ရှားစရာအကောင်းဆုံးနဲ့ဩဇာအကြီးမားဆုံးကမ္ဘာဖလားအားကစားပြိုင်ပွဲကို2022ခုနှစ်မှာကာတာနိုင်ငံမှာကျင်းပဖို့ရွေးချယ်ခံခဲ့ရကဒါဟာအာရပ်နိုင်ငံတွေကြားပထမဆုံးလည်းဖြစ်ပါတယ်။ဒီပွဲကြီးအတွက်ရင်းနှီးမြှုပ်နှံမှုတွေအများပြားလုပ်ခဲ့ပြီးကြီးကျယ်ခမ်းနားတဲ့ကမ္ဘာဖလားပွဲကြီးဖြစ်လာစေရမယ်လို့ကတိပြုထားခဲ့ပါတယ်။နိုင်ငံပိုင်ကာတာလေကြောင်းလိုင်းဟာကမ္ဘာပေါ်ကအကောင်းဆုံးလေကြောင်းလိုင်းတစ်ခုပါ။ကာတာအဲဝေးဟာအများပြည်သူလေကြောင်းစီးနှင်မှုကမ္ဘာအကောင်းဆုံးအဖြစ်3နှစ်ဆက်တိုက်သတ်မှတ်ခြင်းခံခဲ့ရပါတယ်။ကမ္ဘာပေါ်ကအရှေ့လျားဆုံးခရီးစဉ်ကိုလည်းပြန်တန်းပြေးဆွဲပြီးအဲ့ဒီထဲမှာဒိုဟာနဲ့အော့ကလန်တို့လည်းပါဝင်ကြပါတယ်။အဲ့ဒီခရီးစဉ်ပြန်တန်းဖို့16နာရီနဲ့မိနစ်30ကြာမြင့်တယ်လို့သိရပါတယ်။ဘယ်လေကြောင်းလိုင်းနဲ့မှမတူတဲ့ကမ္ဘာပေါ်ကအဆင်မြင့်ဆုံးသောကြီးကျယ်ခမ်းနားမှုတွေကိုကာတာလေကြောင်းလိုင်းမှခံစားနိုင်ပါတယ်။ကာတာနဲ့ပတ်သက်ပြီးတော့နောက်ထပ်ပျော်ရွှင်စရာကောင်းတဲ့အချက်ကတော့ကမ္ဘာပေါ်ကအလုံးစုံဆုံးနိုင်ငံအဖြစ်သတ်မှတ်ခံထားရတာဖြစ်ပါတယ်။2019-2020တို့မှာကမ္ဘာအလုံးကျုံဆုံးတိုင်းပြည်လို့ရွေးချယ်ခြင်းခံရပါတယ်။ရာဇဝတ်မှုအနည်းဆုံးဖြစ်ပွားတဲ့ရမှတ်တွေကြောင့်လည်းဖြစ်တယ်လို့သိရပါတယ်။နောက်ထပ်စိတ်ဝင်စားစရာကောင်းတဲ့တစ်ချက်ကလည်းပင်လယ်နဲ့တဲကန်နာရတို့တွေ့ဆုံတဲ့နေရာကိုပိုင်ဆိုင်ထားတယ်ဆိုတာပါပဲ။ကမ္ဘာပေါ်ကနေရာအရေအတွက်နည်းနည်းလေးသာရှိတဲ့အထိတဲတောင်ကန်နာရနဲ့ပင်လယ်တို့တွေ့ဆုံတဲ့နေရာဟာကာတာမှာရှိပါတယ်။ကာတာအရှိတောင်မတ်မှာရှိတဲ့ကုန်းတွင်းပင်လယ်လိုလဲခေါ်တဲ့ခေါ်အဲအဒိတ်ထာမြင်ကွင်းကျယ်အလှတရားတွေကြောင့်လူသိများတဲ့နေရာတစ်ခုလည်းဖြစ်ပါတယ်။ကမ္ဘာပေါ်ကတတိယအကြီးမားဆုံးသောတဘာဝတက်ွင့်ရင်းမြစ်နဲ့ရေနံရင်းမြစ်ရှိတာကြောင့်ဝင်ငွေဟာမြင့်မားပါတယ်။အချမ်းသာဆုံးနိုင်ငံတစ်နိုင်ငံဖြစ်တဲ့ကာတာနိုင်ငံဟာသူ့ရဲ့ချမ်းသာကြွယ်ဝမှုတွေထဲကအများစုကတော့ရေနံနဲ့တဘာဝတက်ွင့်တွေကဖြစ်ပါတယ်။အဲ့ဒီနှစ်ခုကနေတိုင်းပြည်ရဲ့ GDP ပါဝင်လာကြောင်းကာတာပြည်သူတွေမှာအကျိုးကျေးဇူးတွေများစွာခံစားခွင့်ရှိပါတယ်။ကမ္ဘာပေါ်ကတဦးချင်းဝင်ငွေအမြင့်မားဆုံးသောနိုင်ငံလည်းဖြစ်ပါတယ်။အကောင်းဆုံးခံစားခွင့်ရှိတာကတော့လောင်စာတွေဈေးပေါ်ဒါပါပဲ။နိုင်ငံသားတွေစိတ်ကျေနပ်ပျော်ရွှင်ကြတဲ့ဈေးသက်သာတဲ့လောင်စာရှင်နံနဲ့တဘာဝတက်ငွေတွေကိုတိုးလောင်ထားစရာမလိုအပ်တဲ့အပြင်မပူမပင်အသုံးပြုကြရတာကြောင့်ဖြစ်ပါတယ်။ကာတာမှာအမျိုးသမီးတွေဟာအမျိုးသားတွေရဲ့၃ပုံ၃ပုံပဲရှိတယ်လို့သိရပါတယ်။အမျိုးသားအရေအတွက်၃ယောက်တိုင်းအမျိုးသမီး၁ယောက်နှုန်းသာရှိပါတယ်။2020လူဦးရေသကောင်စင်းအရ28သိန်းကျော်ရှိတဲ့အထက်အမျိုးသမီးဦးရေက9သိန်းခွဲကျော်ဦးရေသားရှိပါတယ်။လူဦးရေရဲ့99ရာခိုင်နှုန်းကတော့မြို့တော်ဒိုဟာမှာနေထိုင်ကြတယ်လို့သိရပါတယ်။ကာတာနိုင်ငံနဲ့နိုင်ငံသားတွေကလန်ဒန်နဲ့အင်္ဂလန်မှာအင်ချမ်းကြီးတွေများစွာပိုင်ဆိုင်ထားကြပါတယ်။